السلام عليكم ورحمة الله وبركاته. نحمده ونصلي ونسلم على رسوله الكريم. أما بعد، تنعاد أما سين نيا كون سين نكو بيبو نباري تمانو يجي صلى الله عليه وسلم يه موجزات خوغو تنبيا مي بخاري چانا ما ري چاونا شيري حضرت أنس رضي الله تعالى نوركي نيغا أمي شيري تقاو ခရင်တဲ့တခုမှနမာအချိန်ရောက်လာတော့ဝူဇူလုပ်ဖို့အတွက်ရေခက်ခဲနဲ့လာပြီးတော့ကြုံရဆာဟာဘာတွေဝူဇူလုပ်ဖို့အတွက်ရေမရှိတော့ဘူးရေအနှဲငယ်လေးဒါကြံတော့တဲ့တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ကကောင်းပြီးခွက်တလုံးထဲမှာအရင်ရှိတဲ့ရေတွေကိုထည့်လာခဲ့ဆိုပြီးတမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်အဲ့ဒီရေခွက်ထဲမှာမိမိရဲ့လက်တော်ကိုနှစ်တော်မူခဲ့တဲ့တမန်တော်မြတ်ကြီးရဲ့လက်နှလုံးကြားထဲကနေပြီးတော့ရေတွေကပန်းထွက်လာတဲ့ဆာဟာဘီပေါင်းအပါ80ဟာအဲ့ဒီရေနဲ့လုံလုံလောက်လောက်နဲ့ဝူဇူလုပ်တော်မူခဲ့တယ်။တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်အဲ့ဒီရေထဲထားတဲ့ခွက်ထဲမှာမိမိရဲ့လက်တော်ကိုထည့်လိုက်တဲ့အခါမှာအဲ့ဒီကနေပြီးတော့ရေတွေကပန်းထွက်လာတဲ့တမန်တော်မြတ်ကြီးနဲ့ဆာဟာဘတွေဆာဟာဘပေါင်းအပါ80ဟာအဲ့ဒီရေနဲ့ကောင်းမွန်စွာကြာကြာနာနာဝူဇူလုပ်တော်မူခဲ့တယ်။ဒါတမန်တော်မြတ်ကြီးရဲ့မိုးကြီးစာတစ်ခုဖြစ်တယ်။နောက်ဘိုင်ဟကီချန်နဲ့မှနောက်ထပ်အကြောင်းအရာတစ်ခုလာရှိတယ်။အဟုတ်စစ်ပွဲမှာအဗ္ဒူလာဘင်ဂျဟက်ဆူရဆာဘီရာဒီအလာဟူတာလာအန်ဟူသူရဲ့လက်ထဲမှာရှိတဲ့ဓာတ်ဟာကျိုးဝတယ်။အဗ္ဒူလာဘင်ဂျဟက်ရာဒီအလာဟူတာလာနုကင်းကြီးရဲ့လက်ထဲမှာကင်လာတဲ့ဓာတ်ဟာကျိုးဝတယ်။တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ကအဗ္ဒူလာမင်ဂျဟက်ကိုဆုမလုံငိုင်းတစ်ခိုင်ပေးလိုက်တဲ့အဲဒီဆုမလုံငိုင်းဟာအဗ္ဒူလာမင်ဂျဟက်ရဲ့လက်ထက်မှာဒါပမာဖြစ်သွားတဲ့အဗ္ဒူလာမင်ဂျဟက်ရှာအဲဒီဒါနဲ့အဲဒီဆုမလုံငိုင်းနဲ့ကာဖရီကိုရင်ဆိုင်ခဲ့တယ်တိရမီဒီချန်နယ်မှာနောက်ထပ်မူဂျီဇာတစ်ခုလာရှိတယ်တောရာတယောက်တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ရဲ့ထံတော်ပါမှာရောက်လာတဲ့တမန်တော်မြတ်ကြီးကိုဘာပြောလဲဆိုရင်အတင်အလတ်နဗီဆရာဘာအထောက်ထားရှိလဲအတင်တကယ်ပဲအလတ်နဗီဖြစ်တာမှန်တယ်ဆိုရင်အတင်အထောက်ထားတစ်ခုတစ်ခုပြပါဆိုတော့တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ကအရှိမဆုမနုံမင်ရှိနေအဲ့ဒီဆုမနုံမင်ကနေပြီးတော့ဆုမနုံခိုင်းကိုတမန်တော်မြတ်ကအောက်ကိုလာဖို့အတွက်အမိန့်ရှိလိုက်တယ်ဆုမနုံမင်ကနေဆုမနုံခိုင်းတစ်ခိုင်းဟာဟိုတပင်မောကနေလူတယောက်ကအောက်ကိုဘလို့ဆင်းလာတယ်အဲ့ဒီပုံစံနဲ့အောက်ကိုဆင်းလာတယ်တမန်တော်မြတ်ကြီးအနာကိုရောက်လာတယ်တမန်တော်မြတ်ကြီးအဲ့ဒီလိုတပင်ရဲ့တကိုင်းကိုမိမိရဲ့ထံပေါက်ကိုခေါ်ယူလိုက်တာကိုဒီတော်ရာကြီးကရပ်ပြီးတော့ကြည့်နေတယ်အဲ့ဒီမိုးကြီးစားကိုမြင်ပြီးတော့ဒီတော်ရာကြီးဟာအီမန်အစ္စလာမ်ကိုလက်ခံတော်မူခဲ့တယ်တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ရဲ့မိုးကြီးစားဖြစ်တဲ့အဲ့ဒါတော့မူဂျီဇာရီအလ္လာဟ်တမန်တော်မြတ်ကြီးကိုအများကြီးချီးမြှင့်ထားတယ်။အဲ့ဒီတိုင်းပဲဘိုင်ဟကီချန်နဲ့မှနောက်ထပ်အကြောင်းအရာတစ်ခုလာရှိတဲ့တနေ့တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ဆာဘီတပါအဲ့ဒီဆာဘီကြီးရဲ့နာမည်ကအဘူဇာရ်လို့ခေါ်တဲ့အဘူဇာရ်ရဒီအလ္လာဟ်တာလာနုခင်ကြီးကိုဗာပြောခဲ့လဲဆိုရင်အိုအဘူဇာရ်အတင်ဟာတယောက်ထဲနေမယ်တယောက်ထဲပဲအလ္လာဟ်မိခံတော်မူနိုင်မယ်တယောက်ထဲပဲတင်းရဲ့ဂျနာဇာကိုမြုပ်နှံတော်မူနိုင်မယ်တမန်တော်မြတ်ကြီးကအဘူဇာရ်တခင်ကိုဒီအကြောင်းကိုပြောခဲ့တဲ့ဒီပေရှင်ကိုကြီးလောက်ခဲ့တဲ့တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ကိုလုံပြီးတဲ့နောက်ဟာဇာဥစမန်တခင်ကြီးရဲ့လက်ထက်မှာဟာဇာဥစမန်တခင်ကြီးကအဘူဇာရ်တခင်ကိုရဗဇာဆိုတဲ့တောကိုပို့လိုက်တဲ့ဟာဇာအဘူဇာရ်တခင်ကြီးဟာသူဇနီးနဲ့သူ့ရဲ့ကြုံနဲ့တူတူအဲ့ဒီမှာပဲနေပြီးတော့နောက်ဆုံးအဘူဇာရ်တခင်ကြီးကအဲ့ဒီရဗဇာမှာအလ္လာဟ်မေခံတော်မူသွားတယ်တယောက်သေးပဲနေခဲ့တဲ့စိတ်တွေတိုးရမွေးပြီးတော့အဲ့ဒီမှာပဲဘဝစင်တကီကိုကုန်ပြီးတော့နောက်ဆုံးတယောက်သေးပဲအလ္လာဟ်မေခံတော်မူသွားတယ်။ကွယ်လွန်ငန်းဒီအချိန်မှာဇနီးတဲ့ဖြစ်တဲ့သူကတတော်ပဲစင်ပကောင်းဖြစ်နေတဲ့မျက်ရည်ကျနေတဲ့ဝမ်းနေနေတဲ့အဘူဇာရ်တခင်ကြီးကမေးတယ်မင်းဘာကြောင့်ငုံနေရတာလဲ။ဇနီးတဲ့ကဘာပြောလဲဆိုရင်မောင်းဆိုတဲ့တေးချင်းတရားကတော့လူတိုင်းလူတိုင်းကြုံတွေ့ရမှာပါရှင်ရင်အလ္လာဟ်မေခံသွားမယ်ဆိုရင်လေကျမလည်းတနေ့အလ္လာဟ်မေခံရမှာပါကျမဝမ်းနဲ့နေရတာကရှင်အလ္လာဟ်မေခံသွားမှာကိုကြောက်လို့ဝမ်းနဲ့နေတာမဟုတ်ဘူးကျမဝမ်းနဲ့မိတာကရှင်က
တမန်တော်မြတ်ကြီးရဲ့စာဘီကြီးတစ်ပါးဖြစ်တဲ့အခုလိုတော်ရဲမှာအတဲ့လက်မေခံသွားမယ်ဆိုတော့တင့်ကိုဘုရုဂျနာဇာဖတ်မလဲတင့်ကိုဘုရုကဖန်တဖန်လုပ်မလဲအဲ့ဒါကိုကျမကစိတ်ပူပြီးတော့ဝမ်းနေနေရတာအဘူဇာတခင်ကြီးကဘာမရှိလဲဆိုရင်အေးငါနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ကြီးကအဘူဇာအတင်းတယောက်ထဲနေပြီးတယောက်ထဲအလက်မေခံမယ်ဆိုပြီးတော့ပြောသွားတဲ့ထပ်ပြီးတော့ဆာဟာဘာရဲ့ဂျမတ်တခုရောက်လာလိမ့်မယ်အဲ့ဒီဆာဘာရဲ့ဂျမတ်ကမမျော်လင့်တဲ့နေရာကနေရောက်လာမယ်တင့်ကိုကဖန်တဖန်လုပ်မယ်ဆိုပြီးတော့ပြောခဲ့တယ်အဲ့တော့မိမရဲ့မိဘမဆေမကောင်းမဖြစ်နဲ့ငါအလ္လာဟ်မေခံသွားပြီဆိုရင်ဆာဘာရဲ့အဲ့ဒီဂျမတ်တခုကရောက်လာလိမ့်မယ်ငါရဲ့မောကြောင့်ငါစီကိုလာတဲ့အဲ့ဒီတွေဟာမဆာဘဲနဲ့အငတ်ပြန်သွားရတယ်ဆိုတော့မဖြစ်ရအောင်စိတ်လေးတကောင်ထီးပြီးတော့သမင်းဟင်းကိုချက်ပြုတ်ပြီးတော့အစင်းနဲ့ထားအဲ့ဒီဂျမတ်ကရောက်လာလိမ့်မယ်သူတို့ငါ့ကိုကဖန်တဖန်လုပ်လိမ့်မယ်တကယ်ပဲအဘူဇာတခင်ကြီးအလ္လာဟ်မေခံသွားပြီးတဲ့နောက်မှာအဗ်ဒူလာဘင်မဆူဒ်ရာဒီအလာဟူတာလာနုခင်ကြီးနဲ့သူတို့ဆာဟာဘာရဲ့ဂျမတ်တခုကမမျော်လင့်မဲနဲ့ရောက်လာတဲ့အဲ့ဒီရမ်ဇာဆိုတဲ့နေရာကိုရောက်လာတဲ့အဘူဇာတခင်ကြီးအခုလိုကွဲလွန်နေတာကိုတွေ့ပြီးတော့တော်ပဲအံ့ဩမိတယ်စိတ်မကောင်းဖြစ်မိတဲ့အဲ့ဒီတော့ဒီပုဂ္ဂိုလ်တွေဟာအဗ်ဒူလာဘင်မဆူဒ်ခင်ကြီးနဲ့သူတို့ပါလာတဲ့ပုဂ္ဂိုလ်တွေဟာအဘူဇတ်ခင်ကြီးကိုရေမိုးချိုးပေးတယ်ကဖန်ထုတ်ပေးတယ်ဂျနာဇာဖတ်ပေးတယ်အဲ့ဒီနောက်သူတို့တွေကအဘူဇတ်ခင်ကြီးကိုတဖန်လို့တော်မူခဲ့တယ်ချက်ပြုတ်ထားတဲ့သမင်းဟင်းကိုစားပြီးတော့အဘူဇတ်ခင်ကြီးရဲ့ဒီကြံတဲ့ဇနီးတွေနဲ့ဂျုံကိုပါခေါ်ပြီးတော့မက္ကာမြို့ကိုသွားလိုက်ကြတယ်အဲ့တော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ရဲ့မူဂျီဇာဖြစ်တဲ့အဘူဇတ်ခင်နဲ့ပတ်သက်ပြီးတမန်တော်မြတ်ကကြိုပြီးတော့ဒီဟောဂိန်းကိုထုတ်ခဲ့တဲ့အဘူဇရ်ရဒီအလာဟူတာလာနုခင်ကြီးတယောက်ထဲနေပြီးတော့တယောက်ထဲပဲအလ္လာဟ်မေခံတော်မူခဲ့တယ်ဆာဟဘတဝကာကြီးများဟာတမန်တော်ဘာပြောတယ်ပြောတဲ့စကားကိုအပြည့်အဝယုံကြည်ခဲ့တယ်တစ်ဖက်ကတမန်တော်ရဲ့မူဂျီဇာဖြစ်သလိုနောက်တစ်ဖက်ကအီမန်ဆိုရာဘာကိုခေါ်လဲအီမန်ဆိုရာတမန်တော်ပြောတဲ့စကားတွေကိုအုံတော့နဲ့စဉ်းစားလို့မရပေမဲ့လက်မခံနိုင်ပေမဲ့လေတမန်တော်ပြောခဲ့တဲ့အတွက်တမန်တော်ပြောခဲ့တဲ့စကားတွေအားလုံးကမှန်တယ်ဆိုပြီးတော့ယုံကြည်ခြင်းအဲ့ဒါကိုအီမန်လို့ခေါ်တယ်အဲ့တော့ဆာဘာရီတမန်တော်ရဲ့စကားကိုယုံကြည်သလိုကျွန်တော်တို့သူတွေကလည်းတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ပြောတဲ့စကားတွေအားလုံးကိုလိုက်နာမှာဖြစ်တယ်နှလုံးသားထဲကနေအပြည့်အဝယုံကြည်ရမှာဖြစ်တယ်ဝါအခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်အလ်အာလမင်ဝဆလာမူအလัยကုမ်ဝရဟမတူလာဟီဝဘာရကာတူ